မြန်မာနိုင်ငံမှာအခုပါလဲဆိုတော့ဝန်ကြီးဌာနရဲ့အားလုံးကိုဝန်ကြီးဌာနရဲ့အားလုံးကြားထဲမှာနံပါတ်1ပထမဆုံးရပါတယ်ဝန်ကြီးဌာနလက်စွပ်ဝန်ကြီးဌာနဘာဖြစ်လဲမြန်မာနိုင်ငံရဲ့အခုလက်ရှိနားဆက်ခအစိုးရလက်ထက်မှာဝန်ကြီးဌာနအားလုံးမှာပထမဆုံးရတဲ့ဝန်ကြီးဌာနလက်စွပ်ဝန်ကြီးဌာနဘာဖြစ်လို့ပထမဆုံးရပါတယ်အားလုံးရသိလားအဆဲခံရဆုံးဝန်ကြီးဌာနအဆဲခံရဆုံးဝန်ကြီးဌာနတရားရပါဘူးဘုံကျုံမှုရှိအနေနဲ့လည်းဒီလက်စွပ်ကိစ္စကိုခေါင်းအေးထားပြီးတရားချက်ချက်နဲ့ဟိုဖြည့်ရှင်းလေးရှာဖို့တင်ပြီရေတော်ဖြည့်ရှင်းနည်းရေချဖြည့်ရှင်းနည်းနီးလန်းနှမျိုးတို့အပြိုင်နဲ့သုံးဖို့လိုပြီပတ်စံကုံတာကပြန်ရှာလို့ရတယ်လူတွေရဲ့မြစ်တာကုံသွားတာပြန်ရှာလို့မရဘူးတော့ဘောမာတွေပြောလာကျွန်တော်ယူလို့ပြောတာနော်ဘိုးချုပ်ကြီးတို့နားလဲစေချင်တာတခုပဲပတ်စံကုံသွားတာကပြန်ရှာလို့ရတယ်နိုင်ငံတော်ကပတ်စံပြန်ရှာလို့ရတယ်လူတွေရဲ့မြစ်တာကုံသွားတာပြန်ရှာလို့မရဘူးမြစ်တာတုံးနေကုံသွားတာမဟုတ်ဘူးလူတွေမြစ်တာကုံသွားတဲ့နေရောက်သွားရင်အဲ့ဒါအကုန်ကြီးရဒုက္ခကိုကဲတော့ကျွန်တော်ဒီနေ့ညာပိုင်းလေးတစ်ဖက်ကတော့ကျွန်တော်သတင်းလေးတွေကတော့နှစ်ပုံသုံးပုံလောက်ရှိပါတယ်ကျွန်တော်တက်နိုင်တဲ့လောက်တော့ကျွန်တော်အတုံချုံပြီးတော့ကျွန်တော်ဖတ်ပြသွားအောင်မယ်အဲ့တော့အခုကျွန်တော်လွန်ခဲ့တဲ့9မိနစ်ကမှကျွန်တော် breaking news ကျွန်တော်တက်လာတဲ့သတင်းရဆိုရင်တော့ဒေါ်လာတောင်ပေါ်ကျွန်တော်တိုက်ပွဲမှာအောင်စင်းကကျွန်တော်စစ်ကြောင်းမှာခလာရ90လေးတိုင်ရင်းမှုကျွန်တော်တည်ဆုံးပါတယ်ဆိုပြီးတော့ကျွန်တော် people separate တခြားမီဒီယာတွေကလွန်ခဲ့တဲ့ကျွန်တော်9မိနစ်ကမှ breaking news ဆိုရင်ကျွန်တော်ဖော်ပြထားပါတယ်အောင်စင်းကစစ်ကြောင်းကျွန်တော်လေးကိုကျွန်တော်အထင်အနေပြီးတော့တက်မှ89ပါထပ်မှပြီးတော့ဆီလုတ်ထားပါတယ်ဆိုပြီးတော့ KNC သတင်းမီဒီယာကျွန်တော်သိရပါတယ်အဲ့တော့မနေ့ကတိုက်ပွဲမှာလည်းတက်မှ55လက်အောက်ခံခါလိုက်ရကျွန်တော်တို့90လေးတန်ရင်းမှုကျွန်တော်တင်ဆုံးတယ်လို့ကျွန်တော်ဒီနေ့သတင်းရသိရပါတယ်စကားစအလောင်းတွေကတော့ကျွန်တော်ပုံနေပါတယ်လို့ပြောပါတယ်အတော်လေးကျွန်တော်တို့အထင်နာနေရဆိုပြီးတော့ KNC ရဲ့သတင်းမြေကကျွန်တော်ယနေ့ပြောပါတယ်အဲ့တော့ခါလိုက်ရ90လေးတန်ရင်းမှုဤအမည်ကိုကျွန်တော်မသိရသေးပဲ၎င်းတင်ဆုံးမှုဟုတ်မဟုတ်ကို People Separate ကအတိမပြုတ်နိုင်သေးပါဘူးဆိုပြီးတော့ People Separate ကဖော်ပြထားပြီးမဲ့လေ People Separate ကျွန်တော်မဟုတ်ဘဲတခြားမီဒီယာလေးရကျွန်တော်ဒီကိစ္စကိုဖော်ပြထားတဲ့ဆိုတော့ကျွန်တော်တို့ဒီကိစ္စကတော့ကျွန်တော်တို့90%လောက်ကတော့ကျွန်တော်သိချင်တဲ့လောက်ရှိပါတယ်အဲ့တော့ကျွန်တော်ဒါလေးကတော့ဒေါ်လာတောင်ပေါ်မှာကျွန်တော်တိုက်ပွဲတွေကအခုရပိုင်းတွေမှာတော်တော်လေးကိုကျွန်တော်တို့ပြင်းထန်နေပါတယ်အဲ့တော့ကျွန်တော်တို့ဘက်ကတော်လိုင်းတက်ဖွဲ့တွေအများဆုံးဘေးကင်းပါဆိုလို့ကျွန်တော်ဒီနားကနေတလက်စာလေးကျွန်တော်ဆူတောင်းပေးပါတယ်အဲ့တော့ကျွန်တော်တို့နောက်ထပ်သတင်းပို့ကတော့ခေတ်သစ်မီဒီယာကျွန်တော်တင်ထားတာပါပြောပွဲမှာဒီကျွန်တော်တို့စစ်တပ်ကိုစစ်ချောင်းထိုးရန်ကျွန်တော်သတင်းပေးစုဆောင်ပေးခဲ့သူဖိကက်ခံပြီးတော့ကျွန်တော်နေရာမှာပွဲချင်းပြီးတည်ဆုံးသွားတဲ့သတင်းပါပဲကျွန်တော်ဓာတ်ပုံလေးကတော့ပြန်ပြီးတော့မဖော်ပြတော့ပါဘူးကျွန်တော်မြေပြင်မှာအားရမောက်ခြင်းတွေကိုကျွန်တော်ဂန်နေပုံမှာပဲအဲ့တော့မန္တလေးတန်းကျွန်တော်တို့ပြောပွဲမြို့နယ်မှာအကြမ်းဖက်စစ်တပ်တို့ကိုကျွန်တော်အလုလုပေးနေတဲ့သိန်းလွင်ဆိုခကျွန်တော်တို့ကြောက်ခဲပြစ်ခတ်ခံပြီးတော့တိတ်ဆုံးသွားကြောင်းကိုဒေသခံပြည်သူတွေကရန်ကုန်ခေတ်သစ်မီဒီယာပြောပြထားပါတယ်ဆိုတော့ကျွန်တော်သတင်းအပြည့်စုံလို့ပြန်ပြီးတော့ဖတ်မှတ်ပြတော့ပါဘူးပေးနာမှာကျွန်တော်ခေတ်သစ်မီဒီယာသတင်းလေးကိုကျွန်တော်ခြားပြလာပါတယ်အဲ့တော့ကျွန်တော်တို့နောက်ထပ်သတင်းပုဒ်ကတော့မနေ့ကကျွန်တော်ရှိဖို့တာဝန်သိကျွန်တော်တို့ပြည်သူတွေကကျွန်တော်တို့အားပေးတဲ့မောင်မတွေကအီးမေးလ်ပို့ပြီးတော့ကျွန်တော်တန်ကြားလာတာပါရန်ကုန်တိုင်းဒေသကြီးကျွန်တော်ကော်မူးမြို့နယ်နတ်စင်ကုန်းကျွန်တော်စံပြကျွရအရှေ့ပိုင်းသားကျွန်တော်ကိုတိုင်းဆိုသူကအလဲပိုင်းတွေကျွန်တော်စစ်မှုထမ်းရှင်လိုက်လံကောက်ပေးနေပါတယ်အသက်18နှစ်မပြည့်သေးတဲ့ကလေးကိုတဲ့စင်းလေးကိုထဲထားပါတယ်သူကဆက်ကဆအတွက်အားကျုံမှတ်တဲ့ဆောင်ရွက်ပေးနေပါတယ်ကျေးဇူးပါပဲဆိုကျွန်တော်မနေ့ကကျွန်တော်မောင်မားတွေကကျွန်တော်ဓာတ်ပုံတွေတော့ကျွန်တော်လာပြီးတော့ပြောပြထားပါတယ်အဲ့တော့ကျွန်တော်ဘေးနားမှာခြာပြီးတဲ့ကျွန်တော်တို့ဒီဘယ်လိုပြောမလဲစစ်မှုထမ်းရှင်လိုက်လံကောက်ပေးနေတဲ့ကိုတန်းရဲ့ပုံမှာဆိုကျွန်တော်ဘေးနားမှာခြာပြီးတော့ပါတယ်ကဲအဲ့တော့ကျွန်တော်တို့ကိုတန်းရဲ့ကျွန်တော်ကတော့အရင်ဆုံးကျွန်တော်အနုညွတ်ကျွန်တော်မေတ္တာရက်ခံကြည့်တယ်ကျွန်တော်ဘက်ကအချုံနည်းနဲ့ကျွန်တော်အရင်ဆုံးစပြီးတော့ပြောတယ်ပေါ့နော်အရင်ကျေးဆုံးကျွန်တော်တက်လိုက်တယ်တော့ကျွန်တော်ပြောပေးမယ်အခုဘက်ကစောစီအမြင်မှန်ရပြီးတော့ပြည်သူဘက်ကရက်တည်ပြီးတော့ကျွန်တော်တို့စောစီနှုတ်ထွက်မယ်ဆိုရင်ကျွန်တော်တို့ဘက်ကပို့ပြီးတော့ဝမ်းသာတယ်ဒါမှမဟုတ်ဘဲနဲ့ဘသူတွေတွေငတိမိုင်းပြီးတော့စစ်ကောင်စီနဲ့ပူးပေါင်းမှစားရမယ်ငါတို့ကတော့ဘက်ကောင်းမှညှင်းဆိုင်ပါဘူးဆိုရင်တော့အခုဘက်ကဆက်ပြီးတော့ပြည်သူလူထုကိုစစ်မှုထမ်းမကိစ္စမှလိုက်လံဆောင်ရွက်ပေးပြီးတော့ဒုက္ခတွေပေးနေမယ်ဆိုရင်ရှေ့ကအုပ်ကြီးတွေသွားတဲ့အတိုင်းပဲကိုယ့်ရဲ့နိုင်ငံဖိတ်စာမခေါ်ဘဲနဲ့အိမ်တကာကိုလာပြီးတော့ခေါက်လိုက်မယ်ဆိုကျွန်တော်တို့ကတော့ဒီလောက်ကလေးပဲပြောချင်တယ်တော့စောစီမေတ္တာရက်ခံထားခြင်းပါတယ်အခုဘက်ကနှုတ်ထွက်ရင်တော့ပို့ပြီးတော့ကောင်းလိမ့်မယ်ဆိုတော့ကျွန်တော်ဒီကိစ္စလေးတော့မနေ့ကကျွန်တော်ကိုအားပေးတဲ့မောင်မတွေကလာပြီးတော့ပို့ပေးလို့ကျွန်တော်ပြန်ပြီးတော့ဖတ်ပြပေးတာပါအဲ့တော့ကျွန်တော်ဒီနေ့သတင်းလေးတွေကတော့ကျွန်တော်အတူချုံပြီးပြောမယ်ဆိုပေမဲ့လည်းနည်းနည်းလေးတော့ရှင်းသွားပါတော့အဲ့တော့ကျွန်တော်နောက်မှဗီဒီယိုဖိုင်လေးတွေဆက်ပြီးတော့ကြည့်လိုက်ရအောင်ဗျာမှန်တမ်းပြောပြ။ဟိုမှာကြည့်တာကျွန်တော်တို့ကိုကြီးကိုပေါ်နဲ့ဆရာမင်းကိုနိုင်နေနော်။မင်းတို့ဘောမရက်ကပြောပြောနေဆရာမင်းကိုနိုင်နိုင်ငံသားမှာအေးရကြောင်ဖြစ်နေတော့မှကြည့်။ဘောကမှာငါတို့ရရရတယ်တုတ်တယ်။စင်းနဲ့မရှိဘူးတို့ကွာကတို့အချက်တည်းရှိတယ်ပေါ့နော်။တို့ကွာတွေမှာအနာစာကြည့်တယ်။ဒါပေမဲ့အဲ့ဒီကမှာငါတို့တန်ဖိုးရအောင်တုတ်တယ်။ပြီးပြည့်စုံနေတော့မှတော့ဒီကနော်။ဟုတ်ကောဒီမှာအပေါက်ကလေးကတော့မပြည့်ရဘူးကွာ။တို့ကွာတွေဒီတိုင်းမှာပဲဒီကပေါက်ကလေးအနာရတော့ရှိတာပဲသိလား။အဲ့ဒါကြားဟိုကတော့ကြောက်ဖြစ်သွားတယ်ပေါ့နော်အဲ့ဒါတာဘူဒါတော့နောက်ဘလူ့ကိုပြည့်ပြည့်ဝန်ခံရမယ်ဒီကဒါပေမဲ့အဲ့လိုမျိုးနှကားမရှိဘူးပေါ့ခင်ဗျာဟမ်အဲ့တော့ကိုကြီးပျောက်ချင်းကတ်ကင်ပြီးတော့ရိုက်ရှင်ရိုက်လို့ရတယ်နော်အရှိ့ကိုမရောက်စေနဲ့ဒီကနေပြီးတော့တက်ကဲဟုတ်ပါဗျာနော်ဆရာကိုယ်တိုင်ဆွဲလိုက်ပကြီးကတက်ပြီးတော့ပေါ့ကွာကဲတော့
မင်းတို့ဟိုဘက်ရက်ကဘောမနာလပင်တို့အောက်တန်းစားတယ်မင်းတို့ပြောပြောနေဆီယမင်းကုန်နိုင်နိုင်ငံသားမှာအေးရအကြောင်းဖြစ်နေဆိုဒါကျွန်တော်တို့ဆီယမင်းကုန်နိုင်နဲ့အကိုကြီးကိုပေါ့ခွေဗီဒီယိုဖန်လေးတို့ကျွန်တော်ပြန်လိုက်ပြီးတော့ချပြပေးတယ်ဆိုတော့ကျွန်တော်မောင်မအဲ့အတွက်ပေါ့နော်ဟိုဘက်ရက်ကဘောမတွေကိုအရေးကြီးလို့လုပ်ပြီးတော့ကျွန်တော်တို့ကပြန်ပြီးတော့ချပြတာမဟုတ်ဘူးဆိုတော့ကျွန်တော်နောက်မှာလေးရစီမီကိစ္စနဲ့ပတ်သက်ပြီးတော့ဘောမအောက်တန်းစားကြုံမျိုးမေးရသူတို့ရဲ့အဘတွေလို့သူကိုယ်တိုင်ထိုင်ပြီးတော့ဆဲနေပါလေတဲ့အိမ်လေးကထိုင်ပြီးတော့ဆဲနေအောင်ကျွန်တော်ပြောရအောင်ကျွန်တော်နောက်မှာဘောမအောက်တန်းစားကြုံမျိုးမေးရသူတို့အဘတွေကိုလေးရစီမီကိစ္စနဲ့ပတ်သက်ပြီးတော့ဘလို့တွေတဲကိစ္စဆိုဗီဒီယိုဖန်လေးတွေကျွန်တော်ဆက်ပြီးတော့အားထောင်ကြည့်လိုက်ရအောင်အဲ့တော့အစိုးရကလည်းခေါက်ကြိုက်နေတယ်အခုဝင်းကြီးတို့ကတော့ပြုံကျုပ်တွေအကုန်ခေါက်ကြိုက်နေတယ်သူတို့ခေါက်ကြိုက်နေကြပြီဘာလို့မကြိုက်မကြိုက်ခံနိုင်ဘူးလားလူတို့ဆဲတာလေမြန်မာနိုင်ငံမှာအခုဘာလဲဆိုတော့ဝင်းကြီးဌာနရဲ့အားလုံးကိုဝင်းကြီးဌာနရဲ့အားလုံးကြားထဲမှာနံပါတ်1ပထမဆုရပါတယ်ဝင်းကြီးဌာနလက်ဆက်ဝင်းကြီးဌာနဘာဖြစ်လဲမြန်မာနိုင်ငံရဲ့အခုလက်ရှိနားဆက်ကအစိုးရနဲ့ထက်မှာဝင်းကြီးဌာနအားလုံးမှာပထမဆုရတဲ့ဝင်းကြီးဌာနလက်ဆက်ဝင်းကြီးဌာနဘာဖြစ်လို့လဲပထမဆုရပါတယ်ဟုတ်ရဲ့သိလားအဆဲခံရဆုံးဝင်ကြီးတနာအဆဲခံဆုံးဝင်ကြီးတနာတရားရအောင်အဲ့တော့အဲ့ဝင်ကြီးတွေက၃ပါးလောက်တော့ပြောင်းပြီးသွားပြီဘောကတိုင်ပတ်နေတော့မယ်ဘယ်နဲ့ကစာရှင်းလို့ရှင်းမှမသိဘူးအဲ့လိုဖြစ်နေတယ်ဆိုအဲ့လိုပြဿနာအများကြီးတက်နေတယ်ဟုတ်အစိုးရတရားဖြစ်နေကိုလူကြီးလူကောင်းဆန်နေနိုင်ငံတော်တကယ်ချစ်တယ်ကိုပြည်သူတွေကမျက်နှာထောက်တယ်ဆိုရင်မကန့်ကွက်တဲ့တော့မကန့်ကွက်အောင်မတားမြစ်တဲ့တော့မတားမြစ်အောင်မပိတ်ပင်တဲ့တော့မပိတ်ပင်အောင်အဲ့တော့လုတ်ပြီဆိုရင်အဲ့ဒါနိုင်ငံတော်ချစ်တာမဟုတ်ဘူးကိုကျိုးအတားရင်းနဲ့ရှင်းတယ်ကိုကိုရဲ့အဲ့ဒါတော့ဟဲ့တိ့ဘူးလေနော်အဲ့တော့အားလုံးပြန်ပြောရင်ခြုံပြောရင်ဒီမီးကိစ္စကပြဿနာပေါင်း16000ရှိတယ်အခုနောက်တစ်ခုကကြုံလို့ထည့်ပြောမယ်မီးကျွန်တော်လည်းစိတ်ဆိုးတယ်တားစိတ်ဆိုးတာခဏတော့နေမဟုတ်ကျွန်တော်ပတ်ပတ်ဆက်စိတ်ဆိုးတာအင်းဒီစီကိုညလိုက်ကျွန်တော်ဆဲတယ်အိမ်မှာဆဲတာအိမ်ကဆဲတယ်ဒီမှာမဆဲဘူးဘာလို့ဆဲလဲဆိုတော့ခင်ဗျားခင်ဗျားမကြိုက်လို့အိမ်မှာဆဲတာပြဿနာမရှိမယ်လူရှိသူရှိမှာထွက်ဆဲရင်တော့အဲ့ဒါဥပဒေနဲ့ညှိသွားပြီအဲ့ဒါကျွန်တော်ဥပဒေနဲ့ညှိမဆဲဘူးမဆဲဘူးမကြိုက်ဘူးပဲပြောမှာမဆဲဘူးနော်အိမ်မှာဆဲတာပဲဘာလို့ဆဲလဲဆဲဆိုးတာဟုတ်ဗျာမိကဘယ်လိုဖြစ်လို့ဆဲဘယ်လိုဖြစ်လို့ဆဲလဲဘာလို့ခင်ဗျားဘာလို့ဆဲလဲဆိုမေးမယ်โอเคဘာလို့ဆဲလဲရှင်းရှင်းလေးမိရဗျာလက်ကနေလာတယ်လာတဲ့အချိန်မှာပက်ကနေလာတယ်လာလို့သမီးလေးညာကောက်တယ်မလားလို့ဆိုပြောင်းသူပြတ်သွားတယ်ဟင်ဆန်လေးဆေးပြီးတော့သမီးလေးပြောင်းမှာပြောင်းပြတ်သွားတယ်ငါမင်းကမတော့ပြတ်ပြတ်သွားတယ်ပြတ်သွားပြီးတော့ပြတ်သွားပြီးသိမကြောက်ပြန်လာတော့ပြောင်းဆိုပြန်လာတယ်ပြတ်ကနေပြတ်တယ်ဟာခါ3ခါလောက်အနည်းဆုံး3ခါလောက်တော့ပက်ကနေလာလိုက်ပက်ကနေပြေးသွားလိုက်ပက်ကနေလာခင်ဗျားတို့ရင်ဆိုင်နေကျွန်တော်ရင်ဆိုင်နေအတူတူပဲအဲ့တော့ကျွန်တော်ကဆဲပြီပေါ့ဗျာခင်ဗျားတို့လည်းဆဲတယ်ကျွန်တော်လည်းဆဲတယ်ဒါပေမဲ့အိမ်မှာပဲဆဲနော်အိမ်မှာပဲဆဲနော်ဟိုဗျူဟာလိုစိတ်ကိုတက်ပြီးဆဲနေနော်ကျွန်တော်လို TV ရှိရတယ်ဒီကင်မရာရှိရတယ်ထပ်မဆဲနေနော်ကျွန်တော်မဆဲနော်ကျွန်တော်လည်းမဆဲဘူးဒါဆိုဒါဆဲရမယ်ကိစ္စမဟုတ်ဘူးဒါမျိုးတည်ရတယ်အဲ့တော့ကျွန်တော်လည်းစိတ်ဆိုးတာပေါ့ဆိုးတာမှာတတော်ပတ်ပတ်ဆက်ဆိုးတာအဲ့ကျွန်တော်စိတ်ဆိုးမေးကျွန်တော်လည်းစုံစမ်းတာတုံ့ပြန်ကြည့်တာပေါ့ဆိုဘာဖြစ်လို့အဲ့လိုဖြစ်တာလဲဘာဖြစ်လို့အဲ့လိုမျိုးဘာဖြစ်လဲဆိုဟာမီးကိုဒေါက်တာလက်ကမီရောထားတယ်လားကွာတော့ပြောမိတာပေါ့ဗျာပြောကြည့်နော်ဆိုကြောက်နေတက်လိုက်ကြောက်နေလေးလိုက်ကြောက်နေပြီတော့စိတ်ဆိုးတာအဲ့တော့ဘယ်ဟုတ်မလဲမေးလိုက်တယ်ကျွန်တော်လည်းမေးလိုက်တော့ဘာလို့ဆိုဘရိတ်ကာရရှိရဲ့တဲ့ခင်ဗျားကျွန်တော်တို့အိမ်ဒီမှာဘရိတ်ကာရရှိတယ်လေကျွန်တော်ခင်ဗျားတို့အဲ့ဘရိတ်ကာတွေကအများနဲ့ on ထားတာအများနဲ့ on ထားတာလေမိလိုက်ကြောက်ဆိုတန်းတက်တယ် on ထားတာကျွန်တော်ပိတ်မထားဘူးအပြေတွေကတော့ဒါဘရိတ်ကာချတာလေတောင်းတာအိမ်မှာရှိနေသေးဘရိတ်ကာ on ထားတယ်အဲ့တော့လက်စစ်မီးပါလဲအဲ့လိုပဲလက်စစ်ခွဲုံနေမှာလဲဘရိတ်ကာရရှိတယ်အကြီးကြီးပေါ့နော်တို့ကအကြီးကြီးပေါ့ဘရိတ်ကာအကြီးကြီးဘောမာပြောတာမီးပုံမှန်လာတဲ့အချိန်မှာတော့ဘရိတ်ကာတွေ on ထားလိုက်ရုံပဲတဲ့အဲ့မီးကဒီရက်ကွက်ကသူ့လက်ရောက်ပြီလို့ဖျက်ရမယ်ဆိုရင်သူ့လက်ဖျက်ရမယ်ခါလာမလို့ဘရိတ်ကာဆွတ်ချလိုက်ပြီဆိုရင်သူကအဲ့လိုတစ်ခါချပြီးတော့တရက်ကိုဟိုလည်းအဲ့လိုဒီခွဲုံတွေရည်ဘရိတ်ကာခွဲဘရိတ်ကာတွေလို့ဆွဲရချလိုက်ဆွဲရချလိုက်လောက်ရတာ3ခါလောက်လောက်ရတယ်တရက်ကိုအဲ့တော့ကြာတော့ဒီဘရိတ်ကာတွေကပြက်ကုန်တယ်ဘရိတ်ကာတွေမခံနိုင်တော့ကြာတယ်တရက်ထဲမဟုတ်ရက်ပေါင်းလာဆိုတော့ကြာတော့ဗျာခင်ဗျားသိရတဲ့သိရမလားဆွဲရချလိုက်ဆွဲရချလိုက်လောက်ပါများရင်အကုန်လုံးပြဲကုန်ဟုတ်ပြီ sorry နော်ပြောပါမယ်ဆွဲလိုက်ချရဲလို့ပါများသွားလို့ရှိရင်ဆွဲလိုက်ချလိုက်ဆွဲလိုက်ချရဲလို့ပါများရင်ခင်ဗျမျိုးလုံးနဲ့မြင်ကြည့်နော်ဆွဲလိုက်ချလိုက်ဆွဲလိုက်ချလိုက်ဆွဲချချာလိုက်ဘာဖြစ်သွားလဲဘရိတ်ကာတွေပြက်ကုန်တယ်တဲ့နော်ပြက်ကုန်တော့ဘရိတ်ကာကိုဘတ်ဆိုဆွဲတင်လိုက်ပြီမဲ့တခါတည်းဘရိတ်ကာကပြုတ်ဆိုပြုတ်ကြအော်တိုပြုတ်ကြသွားလို့ရှိရဲ့တဲ့အဲ့အကုန်လုံးကဒီလျှက်စစ်မှာတာဝန်ထမ်းဆောင်နေတဲ့ဝန်ထမ်းတွေကလည်းကြိုတင်ပြီးတော့သူကဒီ maintenance ပိုင်းကိုလည်းအားနည်းခဲ့ကြတယ်တဲ့အဲ့တော့လူကလည်း maintenance အားနည်းတယ်နိပင်းမိရလဲမမှန်တဲ့အခါပရိတ်ကတင်လိုက်ချရလို့တော့အတင်ချတင်လိုက်ချရလို့တော့များတဲ့အခါကြရင်တဲ့နော်အဲ့လိုဖြစ်လေရှိတယ်ဆိုတော့အဲ့ဒါကြောင့်ပေါင်းဆက်ပြီးခင်ဗျားတို့အိမ်ကျွန်တော်တို့အိမ်မှာကြောက်ခနဲ့မိလာလိုက်ကြောက်ခနဲ့မိပြသွားလိုက်ကြောက်ခနဲ့မိလာလိုက်အဲ့တော့မသိ EPC ကဝန်ထမ်းကြီးလက်ထက်မြောက်လက်ထက်ကိုတနတ်ထည့်ပေးတဲ့အတိုင်းပဲဒီကောင်လေးကမြောက်လက်ထက်ကို EPC ခလုတ်ထည့်ပေးတာမျိုးလားမသိဘူးစိတ်ဆိုးရတယ်ပြီးတော့နိုင်ငံတော်ကအရေးကြီးဆုံးဒီကိစ္စကိုဘာဖြစ်လို့နိုင်ငံတော်ကဦးစားပေးဖို့နောက်ဆုံးကဂျောင်းလေးထုတ်ထည့်လိုက်လဲဆိုတော့ကျွန်တော်မသိဘူးအခုဘာဖြစ်လဲနောက်ဆက်ကဆိုတော့ရသမီရှောက်စုပက်တောင်ဆဲတယ်ရသမီရှောက်မတော့ခံတော့ဘူးဖြစ်ကုန်နေဆိုတာပါလေအဲ့ဒါတွေလည်းပါတယ်အဲ့တော့နတ်ဖက်ကဒီထိတ်ဆိုးအောင်ချုပ်တဲ့ဆုံးဖြတ်ပိုင်ခွင့်ရှိတဲ့လက်မှတ်ထိုးပေးပိုင်ခွင့်ပြီးတော့သူ့လက်မှတ်သာအတီးပေါ့ဗျာအဲ့တော့ဆုံးဖြတ်ပိုင်ခွင့်ရှိတဲ့ဗိုလ်ချုပ်မှုရှိအနေနဲ့လည်းဒီကလျက်စစ်ကိစ္စကိုခေါင်းအေးထားပြီးတေချာချက်ချက်နဲ့ဟိုဖြည့်ရှင်းရှာဖို့တင်ပြီးရေတော်ဖြည့်ရှင်းရေရှင်းဖြည့်ရှင်းနီးလန်းနှမျိုးတို့ကြပြိုင်နေတော့ဘူးလို့ပြီးသ
ပတ်စံကုန်တာကပြန်ရှာလို့ရတယ်လူတွေရဲ့မြစ်တာကုန်သွားတာပြန်ရှာလို့မရဘူးတော့ဘောမတွေပြောလိုက်ကျွန်တော်ယူလို့ပြောတော့နော်ကိုချုပ်ကြီးတို့နားလဲစေချင်တာတခုပဲပတ်စံကုန်သွားတာကပြန်ရှာလို့ရတယ်နိုင်ငံတော်ကပတ်စံပြန်ရှာလို့ရတယ်လူတွေရဲ့မြစ်တာကုန်သွားတာပြန်ရှာလို့မရဘူးမြစ်တာတုံးနေကုန်သွားတာမဟုတ်ဘူးလူတွေရဲ့မြစ်တာကုန်သွားတဲ့မြေရောက်သွားရင်အဲ့ဒါအကုန်ကြီးရဲ့ဒုက္ခရောက်နေတယ်အဲ့တော့နိုင်ငံတော်ကပတ်စံကုန်သွားတာပြဿနာမရှိဘူးအကျွေးတင်သွားတာပြဿနာမရှိဘူးမြစ်တာအကျွေးတွေတင်သွားရင်ဘာနဲ့မှရှင်းလို့မရဘူးအဲ့တော့နိုင်ငံတော်နဲ့ဘုရင်တို့လေနော်ဘောမလေးနော်အဲ့တော့မင်းမထွေးမင်းအောင်လိုင်ကပြည်သူလူထုကမေတ္တာကိုနိုင်မှုပြည်သူလူထုကမေတ္တာမှတုံးပြီးတော့ကျင်းစားပါတိုက်နေဆိုတော့အဲ့တော့ဒီ PS မြေကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကကောင်းကောင်းသိတာပေါ့ကျွန်တော်ရှိုအီးမေးလ်တွေလာပို့ပြီးတော့ကျွန်တော်မောင်မှဆိုနေတာပေါ့အကိုရေးတဲ့အိမ်မားတဲ့ရေခဲတက်တာတွေသမင်းပေါင်းတွေကျွန်တော်တို့အဲကုန်းတွေပြက်ကုန်တာခဏခဏပဲဒီကောင်တွေကအခုလာလိုက်အခုမလာလိုက်ဆိုသမင်းဟိုကအခုတဲပြီးတိတ်မချအောင်မင်းကပြက်သွားတယ်ဆိုတော့ကျွန်တော်သမင်းပေါင်းတွေအိမ်မားရှိတဲ့ PS ပစ္စည်းတွေကခဏခဏပြက်နေဆိုမနေ့ကကျွန်တော်မောင်မှတွေကျွန်တော်ရှိုအီးမေးလ်တွေလာပြီးတော့ပို့ပြီးတယ်ဆိုတော့အဲ့တော့မင်းတို့အခုကအကုန်လုံးခံစားရတော့မင်းတို့ဒီဘက်ကဘောမတဲ့အကောင်တွေရောငါတို့ကဘယ်ဆွတ်တဲ့တဲ့ကိုလုံးမှာပို့စားမယ်သူတွေရောငါတို့ကဂျားနေပါဆိုတဲ့သူတွေရောအကုန်လုံးကခံစားရတယ်ဆိုတော့အဲ့တော့ဒီကောင်တွေမီးပေးရတာက Star City လို့ကျွန်တော်ပုံစံမျိုးတွေလျှက်စစ်ဝင်ကြီးထားတော့ကျွန်တော်တယူနစ်ကိုအစမတန်ပေးပြီးတော့ဒီလိုအင်အားတွေမှာ124နိုင်လာလဲဆိုတော့အဲ့တော့ကျွန်တော်လည်းအများကြီးဆက်ပြီးတော့မပြောချင်တော့အဲ့တော့ကျွန်တော်နောက်မှာနောက်ဆုံးရဒီပုံတွေကိုကျွန်တော်တို့ဦးလေး9မိနစ်ဆိုပြီးကျွန်တော်တချင်းတုံးနဲ့ကတ်ထားတဲ့ဗီဒီယိုဖိုင်လေးနဲ့ပဲကျွန်တော်အဆုံးသတ်ထားပြီးကျွန်တော်ဆက်ပြီးတော့ကြည့်လိုက်ရအောင်ဒါလေးကတော့ပြီးကနေလေးမှာကျွန်တော်မော်တော်မှာကျွန်တော်ရည်စည်ခြင်းနဲ့ဆန္ဒနဲ့ဒါကတော့ဦးငါမစ်ဆိုရသူ့ရဲ့ Facebook အကောင့်မှာတင်ထားတဲ့ video file ကိုကျွန်တော်ပြန်ပြီးတော့ share ပေးရတော့သူကိုယ်တိုင်လည်းဖျက်သစ်စစ်တယောက်ပါတော့ကျွန်တော်ကတော့ဒီနေ့ညာမလေးတစ်ဖက်ကတော့ဒီ video file လေးနဲ့ပဲကျွန်တော်အဆုံးသတ်ရအောင်ကျွန်တော်မနေ့ဖြန်မနေ့ခေါ်နိုင်ကြမှာပဲနောက်ထပ်ကျွန်တော်သတင်းကောင်းလေးနဲ့ကျွန်တော်ပြန်လာခဲ့ပါအောင်မယ်တော့ကျွန်တော်အားပေးတဲ့အမေသားသမီးတွေကလုံးစိတ်ချမ်းသာခြင်းကိုယ်ရေးကျမ်းမာခြင်းများနဲ့ပြည့်စုံကြပါစေ